အားလုံးပဲမြင်လာပါဗျာကျွန်တော်ဒီနေ့တော့ database လုပ်ငန်းစဉ်တစ်ခုဖြစ်တဲ့ CRUD အဆင့်လေးတွေကိုအသင့်ရေးပြီးသား store procedure တွေကိုဘယ်လိုဆွဲသုံးပြီးတော့အသုံးပြုလို့ရမလဲဆိုတာကိုဆွေးနွေးပေးတော့ပါမယ်ဆွေးနွေးတဲ့အချိန်မှာတော့ကျွန်တော်တို့ store procedure ခေါ်သုံးတဲ့အပိုင်းတွေကိုကုတ်တွေကိုကိုယ်တိုင်ရေးပြီးတော့အသုံးပြသွားမှာဖြစ်ပါတယ်နော်ကျွန်တော်ကြာနေမှာကြောက်လို့ UI နဲ့ database ကိုတော့အကျိုးဆောက်ထားပါတယ်ကျွန်တော်တို့ဒီ project လေးမှာအသုံးပြုတဲ့ UI ကတော့ဒီပုံစံပဲဖြစ်ပါတယ်ရှေ့ CRUD လေ့ကျင့်ခန်းတွေမှာအသုံးပြုခဲ့ပြီးသားဖြစ်လို့မိတ်ဆွေတို့ရှေ့လေ့ကျင့်ခန်းတွေကိုကြည့်လိုက်ပြီးဆိုရင်တော့ဒါကိုနားလည်လိမ့်မယ်လို့ထင်ပါတယ်နော်ကျွန်တော်အနေနဲ့ entry box 5ခု database view တစ်ခုနဲ့ button 4ခုကိုအသုံးပြုထားပါတယ်နော်ကျွန်တော်တို့ name တွေကိုဘယ်လိုပေးထားလဲတစ်ချက်လေ့လာကြည့်အောင်ဒီ ID box ဆိုလို့ဆိုရင်တော့ကျွန်တော်တို့ DAD ID လို့ပေးထားပါတယ်ဒီကောင်ဆိုရင်တော့ DAD ပေါ့ဒါဆိုရင် DAD author DAD category DAD price ဆိုပြီးပေးထားပါတယ်ဒါတွေကတော့ button တွေဖြစ်တဲ့အတွက်ကြောင့် BDN လို့ရှက်ခိုင်း BDN insert BDN update BDN delete နဲ့ BDN clear ဆိုပြီးပေးထားပါတယ်ဒီကောင်ကတော့ data preview ဖြစ်ပါတယ် data preview ဖြစ်တဲ့အတွက်ကြောင့် DGV နော် data viewer ဆိုပြီးပေးထားပါတယ်အနေငယ်ကြည့်ကောင်းသွားလို့တော့ဒီ data preview တော့ကျွန်တော် property နည်းနည်းပြင်ထားပါတယ်ကျွန်တော်ပြင်ထားတဲ့ property တွေကတော့နော် auto site column ကို free ပေးထားပါတယ်ဘာလို့ free ပေးထားလဲဆိုရင်ကျွန်တော်တို့ဆွဲတင်လာတဲ့ data table ဒီ data preview နဲ့အများအား face ဖြစ်နေအောင်ပေးထားခြင်းဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့နော်ဒီမှာ row header visible လေးကိုလည်းပေါ်ပေးထားပါတယ်ကျွန်တော်တို့ data preview မှာပေါ်လာတဲ့ table ရဲ့ ရှေ့က row header လေးကိုမြင်စေချင်လို့ပါပြီးရင်တော့ selection mode ကို full row selected ပေးထားပါတယ်ကျွန်တော်တို့ data preview မှာမြည်သည့် cell ကိုပဲ click ပေးလိုက် row တစ်ချောင်းလုံးကို select ဖြစ်သွားမှာဖြစ်ပါတယ်ပြီးရင်တော့ဒီကနော်ဒီအမှန်ကြီးလေး၃ခုကိုဖျောက်ထားပြီးတော့ data preview ထဲက cell တွေကို insert edit delete တနည်းအားဖြင့် edit လုပ်လို့မရအောင်ကျွန်တော် property လေးချထားပါတယ်ဒီလောက်ဆိုရင်တော့ UI ဘိုင်းကိုနားလည်လိမ့်မယ်လို့ထင်ပါတယ်နော်ကျွန်တော်တို့ဒီ project မှာဆိုလို့ဆိုရင်လောက်ရမယ်အဆင့်၅ဆင့်ရှိပါတယ်ပထမဆုံး UI ဖန်တီးပါမယ်ဒါတော့ကျွန်တော်တို့ပြီးတော့ပါပြီဒုတိယအနေနဲ့ကျွန်တော်တို့ database စောင့်မယ် database ထဲမှာသက်ဆိုင်ရာ table တွေဖန်တီးမယ်တတိယအဆင့်အနေနဲ့ database စောင့်ပြီးသွားပြီဆိုရင်တော့ database မှာ store procedure ရေးမယ် store procedure ရေးပြီးရင်တော့ UI နဲ့ချိတ်ဆက်ရအောင်ကုတ်နဲ့ condition string စောင့်ပါမယ်ဒီလောက်ဆိုရင်တော့ for and back condition string ရသွားပြီဖြစ်တဲ့အတွက်ကြောင့်နောက်တစ်ဆင့်မှာတော့ကျွန်တော်တို့ CRUD လုပ်ငန်းစဉ်ကိုကုန်ရေးပြီးဖန်တီးမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ project ရဲ့အဆင့်၅ဆင့်ဖြစ်ပါတယ်ပထမအဆင့်ဖြစ်တဲ့ UI ဖန်တီးပြီးသွားပြီဆိုရင်တော့ဒုတိယအဆင့်ဖြစ်တဲ့ database ဖန်တီးတဲ့အပိုင်းတွေကိုကျွန်တော်တို့သွားပါမယ် database ကိုလည်းကျွန်တော်ကြိုပြီးတော့ဒီမှာဖန်တီးပေးထားပါတယ်ကျွန်တော် database name ကိုတော့ db post store လို့ပေးထားပါတယ် database ဘယ်လိုစောင့်လဲဆိုတော့မိတ်ဆွေတို့နားလည်ပြီးဖြစ်ပါလိမ့်မယ်ဟုတ်ပြီကျွန်တော်တို့ database structure လေးကိုတော့သွားကြည့်လိုက်ပါမယ်နော်ကျွန်တော် database structure အနေနဲ့ကျွန်တော် column field 5ခုသုံးထားပါတယ် id post author category နဲ့ price ဆိုပြီးသုံးထားပြီးတော့ဒီသက်ဆိုင်ရာ data type တွေကတော့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲ integer နဲ့ aperture type တွေကိုအသုံးပြုထားပါတယ်နော် table ရဲ့ name ကိုတော့ db ရဲ့ post store ဆိုပြီးပေးထားပါတယ်နော်ဒီဘက်က server explorer view မှာလည်းမိတ်ဆွေတို့ကြည့်ရင်တွေ့ရပါလိမ့်မယ်နော်ဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ဒုတိယအဆင့်ဖြစ်တဲ့ database နဲ့ table ဖန်တီးခြင်းပိုင်းပြီးသွားပြီလို့ယူဆလို့ရပါတယ်ဟုတ်ပြီနောက်တစ်ပိုင်းအနေနဲ့ကျွန်တော်တို့ store procedure ဖန်တီးမယ်ရှစ်လေ့ကျင့်ခန်းမှာတော့ကျွန်တော်တို့ store procedure ကို data set view ကနေပြီးတော့နော်လွယ်လွယ်ကူဖန်တီးတဲ့ခဲ့ပြီးတော့လေ့လာခဲ့ပြီးဖြစ်ပါတယ်ဒီတစ်ခါတော့ SQL server မှာ store procedure ဖန်တီးတဲ့ပုံစံလေးနဲ့ကျွန်တော်တို့ဖန်တီးသွားမှာဖြစ်ပါတယ်နော်ကျွန်တော်တို့ဒီမှာ database server explorer မှာရဲ့ database view မှာဒီမှာ table ဆိုတဲ့ folder ရှိသလိုဒီမှာ store procedure ဆိုတဲ့ folder လည်းရှိပါတယ်နော်ဒီအချိန်မှာတော့ store procedure မှာတခုမှမရေးရသေးတဲ့အတွက်ကြောင့် empty folder ဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့အသုံးပြုမဲ့ store procedure လေးစဉ်းစားကြည့်မယ်ဆိုလို့ဆိုရင် insert အတွက် store procedure တစ်ခု update အတွက်တစ်ခု delete အတွက်တစ်ခု main store procedure 3ခုရှိပါလိမ့်မယ်ပြီးရင်တော့ကျွန်တော်တို့ data တွေကို loading ဆွဲတင်ဖို့အတွက် data table ထဲမှာရှိနေတော့ data အလုံးကို data grid view ကို loading ဆွဲတင်ဖို့အတွက်ကိုကျွန်တော်တို့ load data store procedure တစ်ခုပါမယ်ပြီးရင်တော့ကျွန်တော်တို့ဒီ ID ပုံမူတည်ပြီးတော့နော် data ကိုသက်ဆိုင်ရာ record ကိုပြန်ဆွဲတင်ဖို့အတွက်ဆိုရင်နောက်ထပ် loading store procedure တစ်ခုရှိပါလိမ့်မယ်ဒါဆိုရင်တော့အကြမ်းများပြ store procedure 5ခုရှိပါလိမ့်မယ်နော်
တော့ကျွန်တော် stroke procedure စောက်ကြည့်ပါမယ် stroke procedure စောက်မှာဖြစ်တဲ့ကြောင့် stroke procedure ဆိုတဲ့ program ကို right click ထောက်မယ် a new stroke procedure ဆိုပြီးတွားလိုက်ပါမယ်ဒါဆိုရင်တော့ဒီမှာ code view နဲ့တူ stroke procedure ဖန်တီးလို့ရတဲ့ query တစ်ခုပေါ်လာပါလိမ့်မယ်နော်သူရဲ့ query ရဲ့အကြမ်းမြင့်ပုံစံရတော့အခုလိုပုံစံရှိပါလိမ့်မယ်နော်ဒီပေါ်မှာ create stroke procedure ဆိုတဲ့ keyword ကိုမဖြစ်မနေသုံးရပါလိမ့်မယ်ဒီနောက်မှာကျွန်တော်တို့ဖန်တီးပြင်တဲ့ stroke procedure ရဲ့ name လိုက်ပါလိမ့်မယ်နော်ပထမဆုံး stroke procedure ကိုကျွန်တော်တို့ insert ကိုလုပ်ပေးလိုက်ပါမယ်ပြီးရင်တော့ဒီမှာကျွန်တော်တို့ assign လာလုပ်မဲ့ parameter တွေကို add ပေးရပါမယ်ကျွန်တော်တို့ဒီ insert လုပ်မယ်ဆိုရင် parameter ၄ခုကို insert လုပ်ပေးရလိုက်ပါမယ်နော် ID ကတော့ကျွန်တော်တို့ auto increment နဲ့ထည့်ပေးထားတာဖြစ်တဲ့အတွက်ကြောင့် stroke procedure အောက်ကအနေနဲ့ parameter ၄ခုလုပ်ပေးရပါမယ်အဲဒါကြောင့်ပထမ parameter ဒီ post ဖြစ်မယ်သူ့ကိုကျွန်တော်တို့ type ပေးခဲ့တော့ aperture 50ဆိုပြီးကျွန်တော်တို့ပေးခဲ့ပါတယ်နော် aperture 50ဆိုပြီးပေးခဲ့ပါတယ်ဒီမှာမိတ်ဆွေတို့ပြင်ကြည့်ရပါတယ် aperture 50 aperture 50 aperture 50နဲ့နောက်ဆုံးကတော့ integer တန်ဖိုးဖြစ်ပါတယ်နော် ID ကတော့ကျွန်တော်တို့ဒီမှာနော် auto increment 2ပေးခဲ့ပြီးသားဖြစ်တဲ့အတွက်ကြောင့် increment နဲ့ C က1ဖြစ်ပြီးသားပါဒါကြောင့် ID ကိုအပေးစရာမလိုပါဘူးเนาะ stroke procedure ဆောက်တဲ့အချိန်မှာအဲဆိုပထမဆုံးအနေနဲ့ကျွန်တော်တို့ column field တစ်ခုရပြီကျွန်တော်တို့အချိန်နဲ့ column field ဒီ၄ခုဖြစ်ပါတယ်2ခု3ခု4ခုဒုတိယကောင်ကိုအပ်ပေးမဲ့ column field ဒီ author ဖြစ်ပါတယ်တတိယကောင်ကိုအပ်ပေးမဲ့ column field ဒီ category ဖြစ်ပါတယ်နောက်ဆုံး၄ခုမြောက်ကိုအပ်ပေးခြင်းနဲ့ column field ကတော့ price ဖြစ်ပါတယ်သူရဲ့ type ကတော့ integer type ဖြစ်ပါလိမ့်နော်ဒီမှာပြန်ကြည့်လို့ရပါတယ်နော်မိတ်ဆွေတို့ဒီမှာကျွန်တော်တို့ integer ဖန်တီးခဲ့တဲ့အတိုင်းဒီ type တွေအတိုင်းကျွန်တော်တို့ပြန်ပြီးတော့ stroke procedure စောက်ပေးရတာနော် integer ဖြစ်ပါမယ်ဒါဆိုရင်ကျွန်တော်တို့ insert လုပ်ရင်အသုံးပြုမယ် column field ဒီ၄ခုရှိတဲ့အတွက်ကြောင့်အပေါ်မှာ temporary variable ဖြစ်၄ခုစောက်ခဲ့တယ်သက်ဆိုင်ရာ type ကိုလည်းတိုက်ရိုက်ရည်ညွှန်းခဲ့တယ်ပြီးတော့ဒီအောက်မှာကျွန်တော်တို့ query ရေးရပါမယ် insert ဖြစ်တဲ့အတွက်ကြောင့် insert into နောက်က table name လိုက်ပါတယ် table name မှာဝင်စားခွင့်ပေးရှိမယ်ပြီးရင်တော့ value လိုက်ပါတယ် value နောက်မှာဝင်စားခွင့်ပေးနေရှိဒါတော့ကျွန်တော်တို့ insert command ရဲ့ basic SQL structure ဖြစ်ပါတယ်เนาะဒီထဲမှာတော့ကျွန်တော်တို့ assign လုပ်ချင်တော့လက်ခံကောင် column field တွေဖြစ်ပါမယ်เนาะ database တွေမှာပေးခဲ့တဲ့ name တွေနဲ့တပုံစံနဲ့ဖြစ်ရပါမယ်အဲဒါကြောင့် okay post author category price ဆိုပြီးရှိပါမယ်ဒီထဲကတော့ဒီလက်ခံကောင်ပုံမူတည်ပြီးတော့လာပြီး assign လုပ်မဲ့တန်ဖိုးတွေဖြစ်ပါမယ်လက်ခံကောင်၄ခုရှိတဲ့အတွက်ကြောင့် assign လုပ်မဲ့တန်ဖိုးလည်း၄ခုရှိရပါမယ်ဒီ assign လုပ်မဲ့တန်ဖိုးတွေဒီကျွန်တော်တို့ဒီပုံမှာ temporary ပေးခဲ့တဲ့တန်ဖိုးလေးတွေဖြစ်ပါမယ်เนาะ as for as category as author as category a price ဆိုပြီးဖြစ်ပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ stroke procedure insert stroke procedure ဆောက်တဲ့အဆင့်ပြီးတော့ပါပြီသူမှာအပိုင်းအနေနဲ့နှစ်ပိုင်းရှိပါတယ်ပထမဆုံး temporary variable ကျင်ညာတဲ့အပိုင်းနဲ့ဒုတိယ query ရေးတဲ့အပိုင်းဖြစ်ပါတယ်နော်ဆောက်မဲ့ဆိုရင်တော့ create stroke procedure ဆိုတဲ့ keyword လေးနှစ်ခုကိုအသုံးပြုရပါတယ်နောက်မှာတော့ကျွန်တော်တို့ stroke procedure ရဲ့ name အားလုံးပြန်စစ်မယ်စိတ်ကြဖြစ်ပြီဆိုရင်တော့ကျွန်တော်တို့ save ဆိုနေလိုက်ပါမယ်နော်ဒါဆိုရင်တော့ဒီမှာ update database ဆိုပြီးတော့ရေးလိုက်ပါမယ်ပြီးတော့အောင်မြင်သွားပါလိမ့်မယ်အောင်မြင်သွားပြီဆိုရင်တော့ကျွန်တော် stroke procedure reflect ပြန်ပေးကြည့်ပါမိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်တို့စောက်လိုက်တဲ့နော်ဒီမှာ temporary variable လေးခုနဲ့တူ insert post ဆိုတဲ့ stroke procedure တခုရောက်တော့တာကိုတွေ့ရပါလိမ့်မယ်ဒီနည်းတိုင်းပဲကျွန်တော်တို့ stroke procedure တွေလိုချင်တဲ့ stroke procedure တွေကိုထပ်ဆောက်လို့ရပါမယ်ဒုတိယကျွန်တော်တို့ဆောက်ချင်တဲ့ stroke procedure က update အတွက်ဖြစ်မယ် update အတွက်ဆိုရင်တော့ update post လို့ name ကိုကျွန်တော်တို့ပေးလိုက်ပါမယ်ပြီးရင်တော့ parameter အနေနဲ့ကတော့ဒါတွေပဲပြန်သုံးမှဖြစ်တဲ့ကြောင့်ဒီကောင်ကိုကျွန်တော် copy ကူးလိုက်မယ်เนาะကြာနေမှာကြောင့်လို့ဒီမှာပြန်သုံးမယ်ဒီချိန်မှာတော့ update လုပ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဘာမှပါလာပြီလဲဆိုလို့ဆိုရင် update လုပ်ချင်တဲ့เนาะ key ပေါ်မူတည်ပြီး update လုပ်ချင်မှာဖြစ်တဲ့အတွက်ကြောင့် ID ဆိုတဲ့ keyword လေးတစ်ခုပါလာပါလိမ့်မယ်เนาะဒီမှာကတော့began ကတော့ကျွန်တော်တို့ရေးချင်တဲ့ query ရဲ့အဖွင့်ပိတ်ကလေးပါပြီးတော့ဒီအောက်မှာ update အတွက် query ရေးပါ update ဖြစ်တဲ့အတွက်ကြောင့်
edit နောက်က table name တက်လိုက်ပါတယ် edit table name ပြီးရင် set command လိုက်ပါတယ်ပြီးရင်တော့လက်ခံကောင်းတဲ့ထည့်သွင်း value ကိုတိုက်ရိုက် assign လုပ်ပါတယ်နော် post ဆိုတဲ့ထဲကိုလာပြီး assign လုပ်ပါပြီ export ဆိုတဲ့ကောင်ပြီး comma ခံပြီးတော့သူကတော့ထည့်သွင်း value နဲ့လက်ခံကောင်းတဲ့ကိုတိုက်ရိုက်ဒီ assign လုပ်ပါတယ်နော် order လေးကိုလာပြီးလုပ်မယ်ခေါ်တော့ဒီ temporary ပုံမှာကျင်ညာခဲ့တယ် temporary order ဆိုတဲ့ကောင်ပြီးရင် category တွေကိုလာပြီး assign လုပ်မယ်ကောင်နဲ့ပုံမှာကျင်ညာခဲ့ပြီးသားဖြစ်တယ်ကောင်နော် price တွေကိုလာပြီး assign လုပ်မယ်ကောင်ပြီးလဲထိုနည်းလောက်ပါမယ်ကဲဟုတ်ပြီဘယ်ပုံမူတည်ပြီး assign လုပ်မှာလဲဆိုရင်တော့ကျွန်တော်နောက်မှာ key ပါလာပါလိမ့်မယ်အဲဒီ key ရလဲကျွန်တော်အပေါ်မှာကျင်ညာခဲ့ပြီးသားဖြစ်ပါတယ်နော်အဲ့ဒီမှာဆိုရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲ keyword 3ခုနဲ့လောက်ပါတယ် edit အလုပ်လုပ်မယ်ဘယ်ပုံမှာအလုပ်လုပ်မှာလဲဒီ table မှာအလုပ်လုပ်မယ်ဘယ်ပုံမူတည်ပြီးအလုပ်လုပ်မှာလဲဒီ id ပုံမှာမူတည်ပြီးလုပ်မယ်ဘယ်ကောင်တွေကိုအလုပ်လုပ်မှာလဲဒီကောင်တွေကို edit လုပ်မှာဖြစ်တယ်ဒါဆိုရင်တော့ကျွန်တော်တို့ query ပြီးတော့ပါပြီ edit query ကိုလမ်းသုံးမယ်ဆိုရင်တော့ temporary အနေနဲ့ကျွန်တော်တို့ parameter 5ခုအပ်ပေးရပါလိမ့်မယ်နော်ပြည်ပြင်ပြောင်းလဲလို့ရတာ4ခုနဲ့ key တစ်ခုဖြစ်ပါလိမ့်မယ်ဟုတ်ပြီအားလုံးစိတ်ကြိုက်ဖြစ်ပြီဆိုရင်တော့ကျွန်တော်တို့ save နော် edit database ဆိုပြီးပေးလိုက်ပါမယ်ဒါဆိုရင်တော့ခုနအတိုင်းပါပဲဒီဆွေတို့ stroke procedure ထဲမှာ edit ဖို့ဆိုတဲ့နော် parameter 5ခုနဲ့တူ edit ဖို့ဆိုတဲ့ stroke procedure တခုထည့်ရောက်လာပါလိမ့်မယ်ဟုတ်ပြီနောက်ထပ် delete အတွက် stroke procedure ထပ်ဆောက်အောင်နော် delete ဖို့လို့ stroke procedure name ကိုကျွန်တော်တို့ပေးလိုက်ပါမယ်သူ့ဆောက်ဖို့ဆိုရင်တော့ delete လုပ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ id တစ်ခုလေးသိရင်ရပါတယ်เนาะအဲ့တော့ရောက် parameter အနေနဲ့ id တစ်ခုပဲရှိမယ်ပြီးရင်တော့ဒီကံ in ဆိုပြီးတော့ကျွန်တော်တို့ delete command ကိုပုတ်ပေးလိုက်မယ်ပြီးရင်တော့ delete အတွက် query ရေးမယ် delete ဆိုပြီးတော့ from နောက်က table name လိုက်တယ် delete from table name ပြီးသွားရင်တော့သူဒီ where ဘယ်ပုံမူတည်ပြီးတော့ဘယ်ကောင်းပုံမူတည်ပြီးကျွန်တော်တို့ delete လုပ်ပါလဲเนาะပုံမှန် temporary အနေနဲ့ကျန်ညာခဲ့တဲ့ဒီ id လေးပုံမူတည်ပြီး delete လုပ်မယ်ဟုတ်ပြီ delete command အတွက်ဆိုရင်တော့ကျွန်တော်တို့ keyword နှစ်ခုသုံးပေးရပါတယ် delete keyword နဲ့ where keyword delete လုပ်မယ်ဘယ်ကောင်းအောင် delete လုပ်မှာတော့ဒီ table ကို delete လုပ်မယ်ဘယ်ကောင်းလေးကိုလုပ်မှာလဲဒီ id ကျွန်တော်တို့ assign လုပ်ပေးတဲ့ id ဆိုတဲ့ row လေးချောင်းလေးပဲ delete လုပ်မယ်เนาะသူကို delete လုပ်ဖို့အတွက်ဆိုတော့ကျွန်တော်တို့ id ဆိုတဲ့ parameter လေးတစ်ခုပဲလိုအပ်ပါမယ်ဟုတ်ပြီစိတ်ကြဖြစ်ပြီဆိုရင်ခုနအတိုင်းပဲ edit ပြီးတော့ edit database ဒါဆိုရင်တော့နောက်ထပ်နော် delete store procedure တစ်ခုရောက်လာပါပြီနောက်ထပ် store procedure တစ်ခုထပ်ဆောက်မယ်ဒီကောင်ဒီ data ဆိုပြီးကျွန်တော်တို့အမည်ပေးလိုက်ပါမယ်ဆိုလိုတာကတော့ database ထဲမှာရှိနေတဲ့ row အားလုံးကိုဆွဲတင်ခြင်းတဲ့အချိန်မှာ row 10ကြောင်းရှိရင်10ကြောင်းလုံးကိုဆွဲတင်မယ်12ကြောင်းရှိရင်12ကြောင်းဆွဲတင်မယ်အကြောင်း100ရှိရင်အကြောင်း100ဆွဲတင်မယ်အဲဒါကြောင့်ကျွန်တော်တို့ data ဆိုပြီးတော့အမည်ပေးလိုက်ပါမယ်အဲ့လိုဆွဲတင်မှုဆိုရင်တော့ကျွန်တော်တို့တနည်းအားဖြင့် parameter လုံးဝမလိုအပ်ပါဘူးနော် parameter မလိုအပ်ဘူး query ရေးလိုက်ဖို့ပဲလိုတယ်နော်ဘယ်ပုံမူတည်ပြီးဆွဲတင်မှာမဟုတ်ဘူးရှိသမျှ row တွေအားလုံးကိုဆွဲတင်မှာဖြစ်တယ်နော် select command ရေးရမယ်ဆွဲတင်မှာဖြစ်တော့ကြောင့် select command နဲ့သုံးရမယ် star from ဘယ်ကောင်လဲဒီ table တွေကအားလုံးကိုဆွဲတင်မယ်သူ့မှာ key မပါတဲ့အတွက်ကြောင့်တနည်းအားဖြင့် parameter လည်းမပါဘူး key လည်းမပါတဲ့အတွက်ကြောင့်ကျွန်တော်တို့တစ်ခုမှရေးရမလို့ပါဘူးနော်ပြီးရင်တော့ကျွန်တော်တို့ edit ပြီး edit database ကဲပြန်ကြည့်မယ်ရောက်လာပါနော်ဟုတ်ပြီနောက်ထပ်တစ်ခုထပ်ဆောက်လိုက်ရင်ကျွန်တော်တို့ပြီးပါပြီနောက်ထပ်တစ်ခုထပ်ဆောက်မယ်ဒီကောင်ဒီဒါနဲ့သဘောတရားချင်းဆင်ပါတယ်ဒါကြောင့်ဒီဘက်ကကောင်ကိုကျွန်တော်တို့ copy ကူးမယ်ဒီမှာခဏပြန်သုံးမယ်နော်ဒီတစ်ခါတော့ပြန်ဆွဲထုတ်မယ် data တော့ဆွဲထုတ်မယ်ဘယ်လိုပုံစံနဲ့ဆွဲထုတ်ပါလဲ id ကို key ထားပြီးဆွဲထုတ်မယ်ဆိုလိုချင်တာကတော့ကျွန်တော်တို့ဆွဲထုတ်ခြင်းတဲ့ data row number 1ကိုဆွဲထုတ်ခြင်းနဲ့ဆိုရင် id number 1ဆိုပြီးရိုက်လိုက်တာနဲ့သူရဲ့သက်ဆိုင်ရာ data ကိုပြန်အောင်လာစေခြင်းနော်ကျွန်တော်တို့ဥပမာ personal report ယူရဲဆိုလို့ဆိုရင်တော့ကျွန်တော်မှတ်ပုံလေး number ရိုက်လိုက်တာနဲ့ကျွန်တော်တို့ data ပြန်ရောက်လာတဲ့ပုံစံမျိုးပေါ့နော်ဒါကြောင့် id ပုံမူတည်ပြီးတော့ data ပြီးတဲ့က
target data တစ်ခုကိုဆွဲထုတ်ခြင်းနဲ့ဆိုတဲ့သဘောဒါကြောင့်နာမည်တော့ဒီကျွန်တော်ဒီတိုင်းပေးလိုက်ပါတယ်ဒါကြောင့် ID ပေါ်မူတည်ပြီးတော့ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒီ parameter တစ်ခုတော့အပ်ပေးရပါလိမ့်မယ်နော် as id integer သူဒီလေ id ပေါ်မူတည်ပြီးဆွဲထုတ်မှာဖြစ်တော့ကြောင့် id တစ်ခုလို့ပဲနော်နှစ်ချောင်းခွဲလိုက်နော်id equal to as id ဟုတ်ပြီဆွဲထုတ်မယ်ဒီ id ပေါ်မူတည်ပြီးတော့ပဲသက်ဆိုင်ရာ record တစ်ချောင်းလေးကိုပဲဆွဲထုတ်မယ်ဆိုတဲ့သဘောအဲ့လိုပုံစံခေါ်သုံးနေတယ်ဆိုရင်ဒီ name တိုင်းခေါ်သုံးရတယ်စိတ်ကြဖြစ်ပြီဆိုရင်တော့ကျွန်တော်တို့ update ပြီးတော့ update database နော်ပြီးသွားရင်တော့ကျွန်တော် reflect ကြည့်မယ်ဒါဆိုရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပဲကျွန်တော်တို့ store procedure တစ်ခုနှစ်ခုသုံးခုလေးခုငါးခုစောက်ပြီးသားဖြစ်ပါတယ် store procedure ငါးခုစောက်ပြီးသွားပြီဆိုရင်တော့နော်ဒါလေးခဏပြန်ဖြတ်လိုက်တော့မယ် store procedure တွေစောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီဘယ်ဆင့်အောင်မြင်သွားပြီလဲကျွန်တော်လုပ်ငန်းစဉ်ရဲ့တတိယအဆင့်အောင်မြင်သွားပါပြီတတိယအဆင့်အောင်မြင်သွားပြီဆိုရင်တော့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဒီ code view ကနေပြီးတော့ condition string စောက်ပါမယ်နော် condition string စောက်ဖို့ဆိုရင်တော့ကျွန်တော်တို့ဒီ actual connection ဆိုတဲ့ကျွန်တော်တို့ command line တစ်ခုကို object စောက်ပြရပါနော်ဒီ actual connection ဆိုတာဒီဘယ်ထဲမှာရှိလဲဆိုရင် line B ဖြစ်တဲ့ system.data.actual client ဆိုတဲ့ထဲမှာရှိပါတယ်နော်ဒီ line B လေးကိုကြီးညာပေးလိုက်ရင်ကျွန်တော်တို့မှာ error မရမှာမဟုတ်တော့ပါဘူးနော်ဟုတ်ပြီကျွန်တော်တို့ဒီ local database ကိုအသုံးပြုတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့ရှင်းလင်းခြင်းကမှလည်းလေ့လာခဲ့ပြီးသားဖြစ်ပါတယ်ကျွန်တော်တို့အပိုင်းနှစ်ပိုင်းခွဲပြီးတော့ဆွဲတင်ပေးရပါတယ်နော် condition string ကိုပထမဆုံးက server ဖြစ်တယ် server ဒီ local database ဖြစ်ပါတယ်နော် local database ထဲမှာနော်ဒါဒီပထမဆုံးကျွန်တော် local database ကိုသုံးမယ်ဆိုတဲ့အပေါင်းဒုတိယတစ်ခုကတော့ကျွန်တော်တို့ဒီဘာကိုဆိုနော်ဒုတိယတစ်ခုအနေနဲ့ကျွန်တော်တို့သုံးပေးရမှာကတော့ဘာလဲဆိုလို့ဆိုရင် attack db file name ဖြစ်ပါမယ် attack db file name ရဲ့အနောက်မှာတော့ကျွန်တော်တို့ပါလိုက်မလဲကျွန်တော်တို့ database ရဲ့ပတ်လည်ကြောင်းပေါ့ကျွန်တော်တို့ database ဒီမှာဆောက်ခဲ့တဲ့ local database ရှိပြီးသားနောက်သူ right click ထောက်မယ်ကျွန်တော်တို့ property ကိုသွားပြီးတော့ဒီ full ပတ်လည်ကြောင်းကြီးတစ်ခုလုံးကိုကျွန်တော်တို့ copy ကိုယူလိုက်ပါမယ်ပြီးရင်တော့ဒီမှာလာပြီးတော့ page ပြန်ချပေးလိုက်မယ်ဟုတ်ပြီဒါဆိုတော့ဒါလေးခဏဟောမယ်ဒါလေးလည်းခဏသွားရင်တော့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်တို့ပတ်လည်ကြောင်းမှာနှစ်ခုရှိတယ်ပထမတစ်ခုဒီ server name ဒုတိယတစ်ခုဒီ attack database file ဖြစ်ပါတယ်ဟုတ်ပြီနော် attack database file ဖြစ်ပါတယ်ဒါဆိုရင် connection လမ်းကြောင်းကျွန်တော်တို့ရအောင် connection လမ်းကြောင်းရပြီဆိုရင်တော့ကျွန်တော်တို့၄ခုမြောက်ပြီးပြီဆိုတော့ကျွန်တော်တို့ဘာလုပ်မလဲ CRUD code တွေရေးရတော့CRUD code တွေရေးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရှေ့လေ့ကျင့်ခန်းလေးမှာလေ့လာခဲ့တဲ့အတိုင်း phone လို့တက်လာခြင်းမှာ data grid view ပေါ်ကိုကျွန်တော်တို့သက်ဆိုင်ရာ table ကိုဆွဲတင်မှာဖြစ်ပါတယ်နော် table ဆွဲတင်မှာဖြစ်တဲ့အတွက်ကြောင့် phone လုံးမှာရေးပါမယ် phone လုံး event ကိုကျွန်တော်တို့ဒီမှာခေါ်ထားပြီးဖြစ်ပါတယ်အဲ့တော့ကြောင့်ကျွန်တော်တို့စရေးမယ်ရေးဖို့ဆိုရင်ဟုတ်ပြီကျွန်တော်တို့သက်ဆိုင်ရာနော် store procedure ကိုလည်းသုံးမယ်ဆိုရင်ဘာကိုသုံးပေးရလဲဆိုလို့ရှိရင် actual command ဆိုတဲ့ cnd ကောင်လေးကိုလည်းကျွန်တော်တို့သုံးပေးဖို့လုပ်မယ်သူ object ခဏစောက်ထားမယ်ပုံမှာပြီးရင် data tabler ကိုလည်းသုံးဖို့လုပ်မယ်ပြီးရင် data table ကိုလည်းပြတင်ပေးဖို့လုပ်မယ်ဘာလို့လဲ data table ကိုရောက်မှကျွန်တော် data grid view ပေါ်တင်လို့ရပြီเนาะအဲဆိုရင်တော့ဒီ object သုံးခုကိုကျွန်တော်တို့သုံးပေးရပါမယ်ဟုတ်ပြီပထမဦးဆုံးအနေနဲ့ကျွန်တော်တို့တောင်းမှာဒီเนาะဒီ actual command ဆိုတဲ့ cnd ကိုကျွန်တော်တို့ object ဆောက်လိုက်မယ်เนาะ cnd object မှာထောက်ပြီးဆိုရင်တော့ကျွန်တော်တို့ parameter နှစ်ခု add ပေးရပါမယ်ရှင်းမှာလေးလာခဲ့ပြီးဖြစ်တဲ့ actual data tabler နဲ့အတူတူပါပဲပထမ parameter ဒီ query ဒုတိယ parameter ဒီ connection string connection string ကတော့အပေါ်မှာကျွန်တော်တို့လမ်းကြောင်းကျင်ညာခဲ့ပြီးတော့ဖြစ်ပါတယ် query ကတော့ဒီမှာထူးထူးခြားခြားအနေနဲ့ကျွန်တော်တို့ဒီเนาะဒီဘက်မှာစောက်ခဲ့ပြီးသားဖြစ်တဲ့ဒီ store procedure တွေကိုခေါ်သုံးမှာဖြစ်ပါတယ်เนาะအခုကျွန်တော်တို့ row အားလုံးကို database ထဲမှာရှိနေတဲ့ row အားလုံးကို data grid view မှာဆွဲတင်နေတာဖြစ်တဲ့ကြောင့်ကျွန်တော်တို့ပေးခဲ့တဲ့ store procedure name ဖြစ်တဲ့ first id ဆိုတဲ့ကောင်ကို first data ဆိုတဲ့ store procedure ကိုသုံးပါเนาะဒါဆိုရင်တော့ဒီ connection ဒီ store procedure ကို
သုံးမယ်ဆိုတာကိုတော့ကျွန်တော်တို့သွားပြီးအသိပေးရပါလိမ့်မယ်နော် command type တော့ store procedure နော် SQL command ဒီ store procedure ကိုအသုံးပြုပြီးတော့ query စောက်တယ်ဆိုတဲ့သဘောပါနော် store procedure query စောက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ data review ကိုဆွဲတင်ရပါမယ် data review ကိုဆွဲတင်ဖို့ဆိုရင် data table ထဲမှာ record တွေရောက်ဖို့လိုတယ် data table ထဲကို record ရောက်ဖို့ဆိုရင်တော့ကျွန်တော်တို့ data adapter ရဲ့ free method ကိုသုံးရမယ်အဲဒါကြောင့် data adapter ကိုကျွန်တော်တို့အရှိမပုံမှာဘယ်လိုစောက်ခဲ့လဲဆိုရင် SAD ဆိုပြီးစောက်ခဲ့ပါနော် SAD ကိုကျွန်တော်တို့ object စောက်မယ်အထက်မှာ CND ကိုကျွန်တော်တို့ဖြတ်ပေးလိုက်နော် CND ကိုဖြတ်ပေးလိုက်ပြီးတော့ဆိုလိုတာကတော့ပုံမှာရေးခဲ့တဲ့ command နဲ့ရေးခဲ့တဲ့ store procedure ကိုသုံးပြီးတော့ command နဲ့ run ခဲ့တဲ့ command line တစ်ခုလုံးကိုနော် SQL data adapter ပြန်သုံးမယ်ဆိုတဲ့သဘောပါနော် adapter ကလည်းရောက်သွားပြီဆိုရင်တော့ကျွန်တော်တို့ free method ကိုသုံးလို့ရပါပြီနော် free method နဲ့ဘယ်ထဲကိုထည့်လို့ရပြီလဲဆိုရင် data table တွေကိုထည့်လို့ရပြီဟုတ်ပြီ data table ကို object မဆောက်ရသေးတဲ့အတွက်ကြောင့်ဒီမှာ object လေးတော့ဆောက်ပေးလိုက်နော် object လေးတော့ဆောက်ပေးလိုက်မယ်သူကတိကျလေးရက်တည်လို့ရအောင်ဟုတ်ပြီ data table လေးရောက်ပြီဆိုရင်တော့နောက်ဆုံးဆင့်ကျွန်တော်တို့ data preview ပေါ်တင်လို့ရအောင်ပြီ data preview ကိုကျွန်တော်တို့ဒီ DGB data viewer ဆိုပြီးပေးခဲ့ပါတယ် data so equal to dt ဆိုပြီးကျွန်တော်တို့ပေးလိုက်ရုံနဲ့တင်အလုပ်ဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့ save မယ်ပြီးရင် run ကြည့်မယ်ကျွန်တော်တို့ connection လမ်းကြောင်းပေးတာမှားပြီနေပြီဗျာနော်နည်းနည်းစောင့်နေရတယ်ဟုတ်တယ် connection လမ်းကြောင်းပေးတာမှားပြီနော်အဲ့ဒီ server နဲ့အချိတ်ဆက်မရပါဘူးတဲ့အဲ့ဒီဟာဆိုရင်ဟောဒီကောင်လေးဒီဘက်ကိုလက်ရတာဖြစ်နေဟုတ်ပြီရပြီနော်အဲဆိုတော့မိတ်ဆွေတို့မြင်တဲ့အတိုင်းပဲကျွန်တော်တို့ data table ပေါ် data preview ပေါ်ကိုနော် data page ရ data table တစ်ခုလုံးလုံးတင်တက်လာပါပြီရိုးတစ်ချောင်းမှမရှိသေးလို့လည်းကျွန်တော်တို့မြင်ရတာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်နော်ကျွန်တော်တို့ဒီဘက်မှာရေးခဲ့တဲ့ဒီ flat data ဆိုတဲ့ store procedure ကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီ data preview ပေါ်ကို data သူရဲ့ data table တစ်ခုလုံးကိုဆွဲတင်ခဲ့တာဖြစ်ပါတယ်ဟုတ်ပြီပထမဆင့်အောင်မြင်ပြီဆိုရင်ကျွန်တော်တို့ insert ရေးလို့ရပြီပေါ့ insert မှာဒီလေဒီတိုင်းပါပဲနော် CND ကိုနော် SQL command ကိုကျွန်တော်တို့ပုံမှာစောက်ခဲ့ပြီးသားသူကို object စောက်ပေးလိုက်မယ်ပထမကောင်ဒီ query ဒုတိယကောင်ဒီ condition ဖြစ်တယ်ဒီကသည် data တွေကို record တွေကို insert လုပ်မှာဖြစ်တဲ့အကြောင်း insert အတွက်ကျွန်တော်တို့စောက်ခဲ့တဲ့ store procedure ဒီ insert ဖို့ဆိုပြီးရှိပါတယ် store procedure စောက်မယ်ပြီးရင်ဒီ command ဒီလည်း store procedure type ဖြစ်ပါတယ်ဆိုတဲ့ဟာကိုကျွန်တော်တို့အသိပေးရပါမယ်နော် store procedure ဖြစ်ပါတယ်ဆိုတဲ့ဟာကိုအသိပေးမယ်အသိပေးပြီးရင်တော့ကျွန်တော်တို့ဒီသူ့မှာလိုအပ်တဲ့ parameter တွေကိုကျွန်တော်တို့လမ်းပြီးတော့ insert လုပ်ရင်လိုအပ်တဲ့ parameter တွေကိုကျွန်တော်တို့ add ပေးရအောင်မယ်အဲဆို insert store procedure ကိုကျွန်တော်တို့ကြည့်မယ် parameter ဘယ်နှခု add ပေးရမလဲတစ်ခုနှစ်ခုသုံးခုလေးခု add ပေးရအောင်ဒါကြောင့် parameter လေးခု add ပါမယ် cnd တော့ parameter တော့အခွင့် value ဆိုပြီးကျွန်တော်တို့သုံးပါဒီအသုံးကိုလည်းမေ့ဆိုလို့ရှိမှပြီးခဲ့ပြီးသားဖြစ်ပါတယ်ပထမကောင်ဒီလက်ခံကောင်ဖြစ်ပြီးဒုတိယကောင်ဒီလာပြီး assign လုပ်မယ် control 2ဖြစ်ပါတယ်เนาะဒီကောင်ကိုလာပြီး assign လုပ်မယ်ကောင်ဒီเนาะပထမဆုံးဒီမှာစာအုပ်စာရေးသူမျိုးစာနဲ့ price ဖြစ်တယ်စာအုပ်ကိုဒီ for ဆိုတဲ့ text box ကနေရိုက်ထည့်မှာဖြစ်တယ်เนาะ text box ကိုရိုက်ထည့်အဲ့ကောင်လက်ခံမဲ့ကောင်ဒီ add for ဆိုတဲ့ကောင်လေးဖြစ်เนาะyes ok add for ဆိုဖြစ်မယ်ပြီးရင်ကျွန်တော်တို့ဒီ parameter ၄ခုဖြစ်တဲ့အတွက်ကြောင့်၄ခုက copy ကူးလိုက်မယ်နော်ဒုတိယကောင်ကိုလက်ခံမဲ့ကောင်ဒီမိတ်ဆွေတို့မြင်တဲ့အတိုင်းပဲ order နောက်တစ်ကောင်ကိုလက်ခံမဲ့ကောင်ဒီ category ဒီမှာနော်ဒီကောင်လေးတွေကြည့်လိုက်ပြီးတယ်ဘက်တော့ပြနော်နောက်တစ်ကောင်ကိုဒီ price နော်ဒီကောင်ဒီ order ဒီကောင်ဒီ category ဒီကောင်ဒီ price ဖြစ်မယ်သို့တော့ကျွန်တော်တို့ဒီမှာ parameter အပ်ခဲ့တဲ့အချိန်မှာတော့ငါ store procedure ရေးခဲ့တဲ့ကျွန်တော် price ကို integer အနေနဲ့ကျွန်တော်တို့သုံးခဲ့တယ်အဲ့အတွက်ကြောင့် integer value ဖြစ်အောင်ကျွန်တော်တို့เนาะ interleave method ကိုအသုံးပြုပြီးတော့ the sign entry ကိုတော့ကျွန်တော်တို့ method ပြောင်းပေးရပါအဲ့ဒါဆိုရင်တော့ parameter အပ်ပြီးပါပြီ parameter အပ်ပြီးဆိုရင်တော့ကျွန်တော်တို့ဘာလုပ်ပေးဖို့ပဲလို့လဲ
run ပေးဖို့ပဲလို့ပဲ cnd တော့ sq non query ဆိုပြီး run ပေးဖို့လို့ကဲဒီမှာသတိထားဖို့လိုတာကတော့ query တစ်ခုကို run မယ်ဆိုရင်တော့ကျွန်တော်တို့ဘာလုပ်ပေးရမလဲ connection ကို open လုပ်ပေးရမယ်ဒါကတော့မိတ်ဆွေတို့သိပြီးသားဖြစ်ပါတယ်เนาะ connection ကို run ပြီးသွား query ကို run ပြီးသွားပြီဆိုရင်တော့ connection ကိုပြန်ပြီးတော့ close လုပ်ပေးရပါလိမ့်မယ်။ဒါပြီးရင်တော့ကျွန်တော်တို့ message box လေးတစ်ခုထုတ်ပြခြင်းနဲ့ဆိုရင်လည်းသက်ဆိုင်ရာ message box လေးတစ်ခုထုတ်ပြမယ်။နော် successfully ဆိုရင် message box ထုတ်ပြ။ပြီးရင် result ကိုတခါလဲ data grid မှာကြည့်ချင်တယ်။ data grid မှာကြည့်ချင်တယ်ဆိုတော့ကျွန်တော်တို့ဒီ command line တွေအကုန်လုံးကိုပြန်ရေးနေရမှာပေါ့။နော်အဲ့တော့ကြောင့်ဒီ command line ကိုကျွန်တော်တို့ပြန်မရေးချင်ဘူးဆိုရင်တော့ကျွန်တော် method ကလေးတစ်ခုခွဲရေးလိုက်ပါ။နော်နေရာတိုင်းကခေါ်သုံးချင်တာဟုတ်နော်နော် data table ပေါ်ကို sort တင်တဲ့ method တစ်ခုခွဲရေးလိုက်တဲ့သဘောပါပဲနော်ခွဲရေးလိုက်ပြီးဒီ code တွေအကုန်လုံးကိုကျွန်တော်တို့ဒီနော်ကတ်နဲ့ကူးလိုက်မယ်ဒီမှာလာပြီးတော့ wait ပြန်ပေးလိုက်ပြီးရင်တော့ဒီ method ကို copy ကူးပြီးတော့ကျွန်တော်တို့ဖုန်းလုံးတက်လာခြင်းမှာပြန်ခေါ်ပေးလိုက်နော်ဒီနည်းတိုင်းပဲcontrol C control V ဒီ message box ပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီကောင်ကိုဒီမှာလာပြီးတော့ပိတ်ပေးလိုက်ပြီးတော့ result ကိုချက်ချင်းပြန်ကြည့်မယ်ဒါဆိုရင်တော့ insert လုပ်ငန်းစဉ်အတွက်ကျွန်တော်တို့ရေးပြီးတော့ပါပြီပြန်ပြီးကြည့်မယ်ဆိုရင် query ရေးတယ် query ဒီ store procedure ကိုသုံးပါဖြစ်လို့ကြောင့်ပေးခဲ့တဲ့ store procedure name ကိုဒီဘက်ကနော်ကျွန်တော်တို့မှာပေးခဲ့တဲ့ store procedure name ကိုပြန်ခေါ်ပြီးတယ်ပြီးရင်ဒီ command ဒီ store procedure ကိုအသုံးပြုမှာဖြစ်တယ်ဆိုတဲ့ဟာကိုအသိပေးတယ်ပြီးရင်တော့ store procedure မှာလိုအပ်တဲ့ဒီမှာ parameter တစ်ခုနှစ်ခုသုံးခုလေးခုကို output value နဲ့ parameter လေးခုခတ်ပေးတယ်ပြီးရင်တော့သူ run နဲ့သက်ဆိုင်ရာ message ထုတ်ပြတယ် data grid view မှာချက်ချင်း result ကိုကြည့်ဟုတ်မဟုတ်ကျွန်တော်တို့ run ကြည့်ဟုတ်ပြီထည့်ကြည့်အောင်ဟုတ်ပြီ insert button နိုင်မယ်ကဲ successful ဖြစ်ပါတယ်ချက်ချင်း result ပြန်ပေါ်ပါပြီเนาะဒါဆိုရင်တော့ကျွန်တော် insert လုပ်အောင်မြင်ပြီ insert လုပ်အောင်မြင်ပြီဆိုရင်တော့နောက်တော့ record ကောင်ရင်လုပ်ဖို့ clear button ကိုနှိပ်ပြီးဒီကောင်လေးပြန်ဖြတ်ဖို့လုပ်တယ်ဒါကြောင့်ဒုတိယလုပ်တစ်ခုကိုဆက်ပြီးရေးအောင်ဒါရတော့မိတ်ဆိုလို့ရှိမှသိခဲ့ပြီးသားဖြစ်ပါတယ်เนาะ dashboard တစ်ခုကို clear လုပ်ဖို့ဆိုရင်တော့ကျွန်တော်တို့ VLAN 3ခုနဲ့လုပ်လို့ရတယ်အခုလို empty tab ပေးလို့ရသလိုเนาะကျွန်တော်တို့ string class ရဲ့anti property ကိုလည်းအသုံးပြုလို့ရသလိုနော် dashboard control ရဲ့ clear method ကိုလည်းသုံးလို့ရပါတယ်ဒါတွေကတော့သိပြီးသားဖြစ်လို့သုံးတတ်နေပြီလို့ထင်ပါတယ်နော်ဒီရပြီဆိုတော့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဘာလုပ်မလဲအတိတ်နဲ့ delete ကိုရေးရတော့မယ်အတိတ် delete ရေးဖို့ဆိုလို့ဆိုရင်အဓိက key ဒီ id ဖြစ်ပါတယ် id ပုံမူတည်ပြီး edit လုပ်မယ် id ပုံမူတည်ပြီးတော့ delete လုပ်ပါဟုတ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီသက်ဆိုင်ရာ data တွေကိုသက်ဆိုင်ရာ entry တွေထဲကိုရောက်အောင်ကျွန်တော်တို့ပြန်ခေါ်ပေးရပါလိမ့်မယ်ရှင်းလေ့ကျင့်ခန်းတွေမှာတော့ကျွန်တော်တို့ဒီ data grid view ရဲ့ click event တို့မဟုတ်နော်ဒီ event တစ်ခုခုပေါ့ data grid view ပုံမူတည်ပြီးတော့ပဲ event တစ်ခုခုအသုံးပြုပြီးတော့ကျွန်တော်တို့ဘာလုပ်ခဲ့လဲဆိုလို့ဆိုရင်ဒီ entry တွေပေါ်ပြန်ဆွဲတင်ခဲ့ပါတယ်နော်ဒီတစ်ခါတော့ကျွန်တော်တို့ပုံစံလေးတစ်မျိုးပြောင်းသွားအောင်ဒီ text box ဆိုတဲ့ဒီ entry မှာကျွန်တော်တို့ဖြတ်ချင်တော့ delete အဖြစ် edit လုပ်ချင်တော့ id ကိုရိုက်မယ် enter ခောက်လိုက်ပြီဆိုတာနဲ့ database တွေကတော့ဆွဲတင်လာပြီးတော့သက်ဆိုင်ရာ entry တွေကိုပြန်ထည့်တဲ့ပုံစံလေးနဲ့နော် binary ပုံစံလေးနဲ့ကျွန်တော်တို့ရေးသွားမှာဖြစ်ပါတယ်အဲဒါကြောင့်သူကို select ပေးမယ် select ပေးပြီးရင်သူရဲ့ property သူရဲ့ event ကိုသွားမယ် event မှာကျွန်တော်တို့ key down method ရှိပါတယ်နော် enter ခောက်ရင်အသိဖို့အတွက်ဆိုရင်ကျွန်တော်တို့ key down method မှာကျွန်တော်တို့သွားရေးပါ key down method မှာသွားရေးပြီးတော့မှကျွန်တော်တို့ if statement လေးနဲ့ဆိုပါမယ် equal to key dot enter ဆိုလိုချင်တာကတော့ text box မှာကျွန်တော်တို့ data တစ်ခုခုရိုက်ထည့်ပြီး enter ခောက်လိုက်တဲ့အချိန်လေးမှာစပြီးအလုပ်လုပ်မယ်လို့ဆိုလိုချင်တာပါเนาะ text box မှာကျွန်တော်တို့ id 1ကိုရိုက်မယ် enter ခောက်မယ်ဒါဆိုရင်တော့1နဲ့ပတ်သက်တဲ့ record ပြန်တက်လာမယ်ပေါ့เนาะဒါဆိုရင်တော့ဒီမှာ
anaccount record တက်လာအဲ့ record ဒီ ID ပုံမူ DB ဆွဲတင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ stroke procedure ရဲ့ဘယ်ကောင်သုံးအောင်လဲနော်ဒီကောင် flat data by ID ဆိုတဲ့ဒီ stroke procedure လေးကိုသုံးမှာသူသုံးမယ်ဆိုရင်ကျွန်တော်တို့ parameter တစ်ခုအပ်ပေးရမယ်သုံးမှာဖြစ်တဲ့အတွက်ကြောင့်ပုံစံဒီဘွားကောင်နဲ့အတူတူပဲဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့မရေးတော့ဘူးကျွန်တော်တို့ပြန်ကူးလိုက်တော့ copy ချောင်းလာပြီးတော့ paste ပေးမယ်ဒီမှာအသုံးပြုမယ် command ဒီ nice ပါပေးထားတယ် data by ID ဆိုပြီးကျွန်တော်တို့ပေးထားတယ်သူ့ဆိုရင်ကျွန်တော်တို့ဘာလုပ်မလဲ parameter တစ်ခုပဲလုပ်မယ်အဲဒါကြောင့်မလိုအပ်တဲ့ကောင်တွေကိုဖြတ်မယ် parameter ကိုလည်း integer type ပေးခဲ့တဲ့အတွက်ကြောင့် computer internet ထုတ်ပေးတယ်နော်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဘာလုပ်ပေးဖို့လိုလဲဒါဒီ data query ပေါ်တော့ပြန်ဆွဲတင်မှာမဟုတ်ဘူး entry တွေပေါ်ပြန်ဆွဲတင်မှာဖြစ်တယ်နော် entry တွေပေါ်ပြန်ဆွဲတင်မှာဖြစ်ပြီးတော့ကျွန်တော်တို့ဒီအဲ့မှာ query လုပ်တဲ့ query ကို run တဲ့အချိန်မှာပုံစံတစ်မျိုးနဲ့ run ပေးရမှာဖြစ်တယ်နော်အဲကြောင့်ကျွန်တော်သုံးနေချပုံစံကတော့ actual data reader ဆိုတာရှိပါတယ်နော် actual data reader ဖြစ်တဲ့ကြောင့်ဒီအားလုံးပဲပေးလိုက်မယ်ဒီကောင်ဒီဘယ်ကောင်ပုံမူတည်ပြီးတော့ run ပါလဲ actual reader ဒီကျွန်တော်တို့အပေါ်မှာရေးခဲ့တဲ့ဒီ query ပုံမူတည်ပြီးတော့ query ကိုနော် actual reader ဆိုပြီး run လိုက်မယ်ကျွန်တော်ရှင်းလေ့ကျင့်ခန်းမှာပြောခဲ့ပြီးသားပါနော် execute လုပ်တဲ့အချိန်မှာပုံစံ၃မျိုးနဲ့လုပ်လို့ရတယ် execute reader နဲ့လုပ်လို့ရတယ် execute scalar နဲ့လုပ်လို့ရတယ် execute နဲ့ query နဲ့လုပ်လို့ရတယ်နော် execute scalar နဲ့ execute non query နဲ့ကိုခဏခဏသုံးခဲ့ပြီးသားဖြစ်တယ်ဒီတစ်ခါတော့ execute reader ကိုသုံးတယ် execute reader ကိုသုံးပြီးသွားရင်ဘယ်ထဲကိုထည့်လို့ရလဲပြီလဲဆိုရင် data reader တွေကိုထည့်လို့ရပြီ data reader တွေကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီ record တွေကိုဒီသက်ဆိုင် entry တွေကိုပြန်ပြတ်တင်လို့ရပြီနော်အဲဆိုဒီကောင်ကိုတော့ run လိုက်ပြီ data reader တွေကိုရောက်လာပြီရောက်မရောက်ကျွန်တော်တို့ဘယ်လိုစစ်လို့ရလဲဟုတ်ပြီဒီမှာလဲ execute လုပ်မယ်ဆိုရင်တော့ execute query တို့ execute scalar တို့ execute reader တို့အားလုံးကိုဒီဘယ်လိုပဲ query လုပ်လို့သူ့ run မယ်ဆိုရင်တော့ connection တော့မြင် open ပေးနေရမှာပဲ run ပြီးသွားပြီဆိုရင်တော့ connection ကိုပြန်ပြီး close လုပ်အောင်မယ်ဒါတော့မဖြစ်မနေသိရပါလိမ့်မယ်နော် execute reader run ကျွန်တော်တို့ read လိုက်ပြီ read ပြီးသွားရင်တော့နော်ပထမဆုံးဒီကောင် read မယ် run လိုက်ပြီး run ပြီးသွားရင်ဘယ်ထဲကိုရောက်လာလဲ actual data reader ဖြစ်တဲ့ data ထဲကိုရောက်လာပြီအဲဆို data ထဲကိုရောက်လာတဲ့ record တစ်ချောင်းချင်းတွေကိုကျွန်တော်တို့ read လုပ်မယ် read လုပ်ပြီးသွားရင်မလုပ်မယ်သက်ဆိုင်ရာ entity တွေကိုပြန်ပြထည့်မယ် ID ကတော့ keyboard ကရိုက်ထည့်ပြီး enter ခေါက်မှာဖြစ်တဲ့ကြောင့် ID ကပြန်ထည့်ဖို့မလိုဘူးဒုတိယ entry ဖြစ်တဲ့ first ကနေပြီးတော့စပြီးတော့ထည့်ဒီဟာနော် data reader ဖြစ်တဲ့ data ထဲကိုရောက်လာပြီဒီဟာတော့ပြီးသွားရင်မလုပ်လို့ရလဲသူဒီ database ထဲမှာထည့်ထားတဲ့ကောင်လေးဒီ row index ဒီအဖြစ် free index နဲ့လုပ်လို့ပါတယ် ID ဒီ free index 0 free index 1 2 3 4နဲ့ index အစင်လိုက်လုပ်ပါတယ်ခုဒီ box ထဲကိုဆွဲတင်နေတာဒီ data view ရဲ့ index 1နေရာကောင်ကိုဆွဲတင်နေတာဖြစ်ပါတယ်အဲ့အတွက်ကြောင့် index 1ဆိုပြီးကျွန်တော်တို့ပေးလိုက်ပါမယ်ပြီးရင်တော့ text ဒီ string ကိုပဲလက်ခံတာဖြစ်တဲ့အတွက်ကြောင့် string type ပြောင်းပေးရပါမယ် .to string method ဆိုပြီးပြောင်းပေးရအောင်ဒါဒီနည်းလမ်းတစ်မျိုးပါနော်နောက်ထပ်ကျွန်တော်တို့ဒီအခုလို internet မဆွဲတင်ခြင်းကို column free name နဲ့ပဲတိုက်ရိုက်ဆွဲတင်ခြင်းနဲ့ဆိုရင်လည်းဆွဲတင်လို့မရဘူးလားဆိုရင်ရပါတယ်နော်ဒီauthor text တွေကိုဘယ်ကောင်ထည့်မှာလဲဒါဆိုရင်တော့ကျွန်တော်တို့ဒီလိုထောက်ပွင့်လေးနဲ့အထဲမှာ column free name ကိုကျွန်တော်တို့တစ်ခါရေးလိုက်လို့ရပါတယ်နော်မတာတော့ to string ဆိုပြီးတော့ to string method ဘာလို့ထည့်ပေးရတာလဲကျွန်တော်တို့ text စီ string ကိုပဲလက်ခံလို့ to string method လေးပြန်ထည့်ပေးရတယ်ဟုတ်ပြီနောက်ထပ်တစ်မျိုးဘယ်လိုလဲကျွန်တော်တို့သုံးလို့ရသေးလဲဆိုရင် get method တွေကိုသုံးပြီးတော့လဲဆွဲတင်လို့ရပါလိမ့်နော်နောက်ထပ်တစ်ခုကိုဆွဲတင်နေတာဒီ category sorry category တော့တက်ထဲကိုဆွဲတင်ခြင်းနဲ့ဒီအတော့ဒီတစ်ခါလေးလာမှာ category ဒီရဲ့ test ကိုလည်းကျွန်တော်တို့ database မှာပေးခဲ့တော့amber ချဖြစ်တဲ့အတွက်ကြောင့် string type နဲ့ပြီးခဲ့တယ်။အဲဒါကြောင့်ဒီမှာ get string ဆိုတဲ့ကောင်လည်းကျွန်တော်တို့ဆွဲတင်လို့ရပါတယ်။ get string method ထဲမှာကျွန်တော်တို့ parameter တော့အပ်ပေးရမယ်။ parameter ဒီ category ကိုဆွဲတင်နေတာဖြစ်တယ်။ category ရဲ့ index ဒီ0 1 2 3 3ဖြစ်တဲ့အတွက်ကြောင့်ပေါ့3ဆိုပြီးတော့ပေးရပါမယ်။ဒါဆိုတော့ to string method တွေပါလေဒီခါလေးကျွန်တော်တို့ပြောင်းစရာမလိုတော့ပါဘူးเนาะ get string ဆိုပြီးတော့ဒီခါလေး string method နဲ့တန်းရောက်လာတာပါ။နောက်တစ်ခုအနေနဲ့ GAD private test ကဲဒီခါလေး get method လေးဝယ်သုံးလိုက်မယ် get
cái integer အနေနဲ့ဆွဲထုတ်မယ် bright ကိုတော့ in ဆိုပြီးတော့ဆွဲထုတ်ရအောင်ဒီကောင်ဒီ column field လေးကိုဆွဲတင်တာဖြစ်တယ်လေးနော်ဒီမှာတော့ tab ဒီ string ဝယ်လက်ခံတယ်ဒီထိဒီ integer type ဖြစ်နေတယ်အဲ့အတွက်ကြောင့်တော့ to string method ကိုကျွန်တော်တို့ပြန်သုံးပြရပါတယ်ကဲဒါဆိုရင်တော့ string execute reader ကိုမိတ်ဆွေတို့သုံးတတ်မယ်ဘာကြောင့်သုံးလဲဆိုတာမိတ်ဆွေတို့မြင်မယ်လို့ထင်ပါတယ်နော်ဟုတ်ပြီ connection ကိုဘာလို့ဒီမှာလာပိတ်ပြရလဲ execute reader ရဲ့အလုပ်ဒီဒီရောက်မှာဆုံးလို့ဘာလို့လဲဆိုရင်ဒီမှာ run လိုက်တယ်ဒီဟာလေးကိုထည့်ထားတယ်ဒီဟာရဲ့အလုပ်ဒီဒီမှာလာဆုံးတယ်အဲ့တော့ကြောင့်နောက်ဆုံးမှာ connection ကိုပိတ်ပြရတာဖြစ်တယ်ဟုတ်ပြီအဲ့ဒါဆိုရင်သက်ဆိုင်ရာ report တွေကို entry တွေကိုပြန်မြင်ရဖို့အတွက်ကျွန်တော် test box ကိုအနာခေါက်လိုက်တာနဲ့ပြန်ရောက်လာမယ်ဟုတ်မဟုတ်ကျွန်တော်တို့ run ကြည့်မယ်ဟုတ်ပြီနော်ဟုတ်ပြီနောက်ထပ် record တစ်ကြောင်းထပ်ထည့်ကြည့်အောင်insert ထည့်မယ်ဆက်ဖြစ်တယ် clear နေမယ်ဒါတွေပြန်ရောက်သွားမယ်ဟုတ်ပြီကျွန်တော်တို့နော်ပထမ record ကိုပြန်ဆွဲတင်ကြည့်အောင်အဲ့အတွက်ကြောင့်1ဆိုပြီး tab box မှာရိုက်ထည့်တယ်ပြီးရင် keyboard က enter ဆိုပြီးနှိပ်လိုက်ဟုတ်ပြီ error တက်ပါတယ်နော် error တက်ရင်ဘာကြောင့်တက်လဲကျွန်တော်တို့ကြည့်မယ်import string and one not incorrect format import string oh sorry နော်ကျွန်တော်တို့ဒီမှာ prime မဟုတ်ဘူးကျွန်တော်တို့ဒီဘာဖြစ်မလဲဒီမှာ id ဖြစ်မယ်နော် id ဖြစ်မယ် flat data ကိုဆွဲတင်မယ်ဆိုရင် id နဲ့ဆွဲတင်ရတာဖြစ်တယ် id ဟုတ်ပြီအဲ့အတွက်ကြောင့်ပြန် run ကြည့်မယ်1ရိုက်မယ်အနာကောက်ဟုတ်ဟာ sorry ဗျာအကုန်လိုက်မှားတယ်နော်နောက်ဒီမှာလဲ tad id ဖြစ်မယ် id တွေကနေပြီးတော့နော်ကျွန်တော်လိုချင်တာဖြစ်တယ်ဟုတ်ပြီ1ထိမယ်အနာကောက်မယ်သက်ဆိုင်ရာ record လေးပြန်ရောက်လာတယ်ဟုတ်ပြီ2အနာကောက်မယ်သက်ဆိုင်ရာ record လေးပြန်ရောက်လာဒါဆိုရင်တော့ကျွန်တော်တို့ delete နဲ့ update command ကိုကျွန်တော်ရေးလို့ရပါတယ်နော်ဒါနည်းလမ်းလေးတစ်မျိုးပါဟုတ်ပြီ update ကိုသွားမယ် update ရဲ့အလုပ်ဒီလဲကျွန်တော်တို့ insert လုပ်နဲ့အတူတူပဲဖြစ်ပါတယ်အဲ့တော့ကြောင့်ဒီကောင်ကို copy ကူးမယ်ဒီမှာလာပြီးတော့ပေးပြီးကျွန်တော်တို့ပြင်မယ် update အတွက်ဆိုရင်ကျွန်တော်တို့ update ရဲ့နော်ဒီမှာ update store procedure ရှိတယ် update store procedure လို့ကျွန်တော်တို့သုံးတယ် update store procedure ကိုကျွန်တော်တို့ပေးခဲ့တာဒီ update post လို့ပေးခဲ့တယ်သူ့ကိုသုံးမယ်ဆိုရင်ကျွန်တော် parameter ဘယ်နှခုလို့လဲတစ်ခုနှစ်ခုသုံးခုလေးခုငါးခုလို့လဲအဲဒါကြောင့် parameter ဒီမှာ၄ခုရပြီဟုတ်ပြီနောက်ဆုံး parameter တစ်ခုလို့မယ်အဲဒါကြောင့်ဒီကောင် copy ကူးမယ်နောက်ဆုံး parameter ဒီဘာဖြစ်မလဲ id ဆိုရင်ဒီမှာ id ဒီမှာလဲ id ဖြစ်မယ်ပြီးသူကျွန်တော်တို့ run မယ် run ခင်မှာဘာလုပ်မလဲ connection open နဲ့ connection close တယ်ပြီးရင်တော့ message ထုတ်ပြမယ် successfully ပြီးတော့ database ကိုချက်ချင်းပြန်ကြည့်ဒီနည်းတိုင်းပဲကျွန်တော်တို့ update ဒီနည်းတိုင်းပါပဲအဲ့အတွက်ကြောင့်ဒါကိုကျွန်တော်တို့ copy ကူးတယ်ဒီမှာပြန်ထည့်ပေးလိုက်မယ်နော် delete အတွက်ကျွန်တော်တို့ query ရေးခဲ့ပြီးသားဖြစ်တယ် delete အတွက် query ဒီပြန်ပါလေဒီမှာနော် query တွေနော် store procedure ရေးခဲ့ပြီးသားဖြစ်တယ် delete store procedure ရဲ့ name ဒီ delete was ဖြစ်တယ်သူ့ကို delete လုပ်မယ်ဆိုတော့ parameter တစ်ခုပဲလိုအပ်တယ်နော်သက်ဆိုင်ရာ parameter နော် parameter တစ်ခုပဲလိုအပ်တယ်သူဒီ id ဖြစ်တယ် integer type ဖြစ်တဲ့အတွက်ကြောင့် convert to integer 2ပြောင်းပေးတယ်ပြီးရင် to run နဲ့ပြီး message ထုတ်ပြမယ်နော်ပြီးရင်တော့ data view မှာ ထားရ result ကြည့်ကဲဒါဆိုရင်တော့ကျွန်တော်တို့ insert လည်းရေးပြီးပြီ update လည်းရေးပြီးပြီသက်ဆိုင်ရာနော်ဒီတောင်းပုံမူတည်ပြီးတော့လည်းကျွန်တော်တို့သက်ဆိုင်ရာ entry တွေကိုပြန်ဆွဲတင်ပြီးပြီ clear method လည်းရေးပြီးပြီအားလုံးပြီးပြီရကြည့်မယ်ဟုတ်ပြီ update လုပ်ချင်တယ်နော် number 1 record ကို update လုပ်ချင်တယ်တစ်ဆိုပြီးရိုက်မယ် enter ခေါက်မယ်သက်ဆိုင်ရာ record တွေပြန်ရောက်လာပြီဒီခုကျွန်တော်တို့ပြင်ကြည့်မယ်ခုမှာ update ပေးမယ် update successfully ဖြစ်ပါတယ်တဲ့နောက်မှာ update ပြန်ပေါ်လာပြီဒါဆိုရင် update တက်ရပြီဟုတ်ပြီ update တက်ရပြီဆိုရင်ရောကျွန်တော်တို့ delete အတွက်ကောမရဘူးလားဟုတ်ပြီအဲ့ဒါဒုတိယဒီ record လေးကိုကျွန်တော် delete လုပ်ချင်တယ် delete လုပ်ချင်တော့ဒုတိယ record id ဖြစ်တဲ့နှစ်ခုရိုက်ထည့်တယ်ပြီးရင် enter ခေါက်ချတယ်သက်ဆိုင်ရာ record ပြန်ရောက်လာပြီပြီးရင်ကျွန်တော်တို့ delete နေတယ် delete successful ဖြစ်တယ်ကဲအောင်မြင်သွားပါပြီနော်ဒါဆိုရင်တော့ကျွန်တော်တို့ insert update delete အားလုံးအောင်မြင်သွားပါပြီကဲဟုတ်ပြီဒီနည်းတိုင်းပဲကျွန်တော်တို့ရှေ့မှာလေ့လာခဲ့ပြီးတဲ့ပုံစံတိုင်းပဲ
နော်တူညီတဲ့ record နှစ်ကြောင်းကိုကျွန်တော်တို့ထည့်ရင်ရောဒီကောင်ကလက်ခံနေလားကျွန်တော်တို့ဒီထည့်ရတော့လက်ခံနေအောင်ပါပဲနော်ဟုတ်ပြီကျွန်တော်ရေးကြည့်မယ် C# နော်ဒီမှာ insert နောက်တစ်ချောင်းထပ်ထည့်ကြည့်မယ်ဆက်စကူးဖြစ်ပါတယ်ဒီ record နှစ်ချောင်းဒီအတူတူပဲဖြစ်နေပါတယ်ဒီလိုမျိုးဖြစ်လို့မရပါဘူးဒါဆိုရင်တော့ကျွန်တော်တို့မလုပ်ပြရအောင်လဲ filtering စနစ်လေးတစ်ခုခံပြီးအောင် filtering စနစ်ကိုလည်းကျွန်တော်တို့ဒီတိုင်းမရေးဘူး stroke procedure ကိုလေ့လာနေအောင်ဖြစ်တဲ့အတွက်ကြောင့် stroke procedure တစ်ခုတွဲဆောက်ပြီးတော့ရေးလိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာ stroke procedure တစ်ခုဆောက်နော် stroke procedure ဆောက်မယ်ဒီကောင်ကိုတော့ကျွန်တော်တို့ chessboard ဆိုပြီးတော့ပေးလိုက်မယ်နော်ဒီမှာဆိုရင်ကျွန်တော်တို့ parameter နှစ်ခုလောက်ရတယ်ဘာနဲ့ဘာနဲ့ကိုစစ်ဖို့လုပ်လဲဆိုလို့ဆိုရင်စာရေးသူနဲ့စာအုပ်နာမည်နှစ်ခုကိုဆက်စာရေးသူလည်းဒီစာရေးသူပဲဖြစ်မယ်စာအုပ်နာမည်လည်းဒီစာအုပ်နာမည်ပဲဖြစ်မယ်ဆိုရင် database ထဲကိုနောက်ထပ် record တစ်ကြောင်းထပ်ထည့်ဝင်မပြီးတော့နော်စာရေးသူတူနေပါစေရောစာအုပ်နာမည်မတူရင်လည်းပေးသွင်းမယ်စာအုပ်နာမည်တူနေပါစေရောစာရေးသူမတူရင်လည်း database ထဲပေးသွင်းမယ်ဒီလိုပုံစံပေါ့နော်ဒါကြောင့်ကျွန်တော်တို့စစ်ဆေးမယ် filtering web ဝင်နဲ့ author နှစ်ကြောင်းလို့အဲ့လိုကြောင့် temporary parameter လေးနှစ်ခုနေတယ်သူဒီ number 50ဖြစ်မယ်ဒုတိယကောင်ဒီလည်း copy ပဲကူလိုက်တော့ပါဗျာနော်ရေးနေကြာတယ်နော်ဒီကောင်ဒီဟောတာဖြစ်မယ်ပြီးရင်သူ့ရဲ့ structure အရဒီကင်းလာမယ်အဲ့နဲ့ဆုံးမယ်ပြီးရင်ကျွန်တော်တို့ query ရေးမယ် query ဒီရှိလားမရှိလားစစ်ဆေးတယ်ဖြစ်တဲ့အတွက်ကြောင့် select command နဲ့စစ်ရမယ် select command နဲ့စစ်တယ်ဆိုရင်ကျွန်တော်တို့ဒီ method ကိုသုံးလို့ရတယ်ဆိုရင် count method ကိုသုံးလို့ရမယ် count star ရှေ့မှာလည်းလေ့လာခဲ့ပြီးသားဖြစ်ပါတယ်နော်ရှေ့နော် new stroke procedure လေ့ကျင့်ခန်းမှာလေ့လာခဲ့ပြီးသားဖြစ်ပါတယ်နော်ဘယ်ကောင်မှမူတည်ပြီးတော့ကျွန်တော်တို့စစ်ဆေးမှာလဲနော် parameter နှစ်ခုဖြစ်တယ်ပြီးရင်တော့ engage နဲ့ခံပေးရပါမယ်ဘာလို့ engage နဲ့ခံပေးရလဲနှစ်ခုလုံးမှန်မှာအတီးဖြစ်မှာမလို့နော်နော်လေ့လာကြည့်မယ်ဆိုရင်တော့ကျွန်တော်တို့အပိုင်းနှစ်ပိုင်းရှိပါတယ်ဆိုတော့ဆွဲထုတ်မယ်ဘယ်ပေါ်ထဲကဆွဲထုတ်ဒီထဲကဆွဲထုတ်ဘယ်ပေါ်မူတည်ပြီးဆွဲထုတ်ဒီနှစ်ခုပေါ်မူတည်ပြီးဆွဲထုတ်မယ် engage ခံနိုင်တဲ့အတွက်ကြောင့်ဒီနှစ်ခုလုံးမှန်မှာ true result ကိုရပြီးတော့ counting ကိုစတွက်ပြီးမယ်ဒီနှစ်ခုလုံးမှန်ပြီးတော့ counting 1ဖြစ်ပြီးဒီနှစ်ခုလုံးရတစ်ခုမှားလာတဲ့ counting တွေအမြဲတမ်း0ဖြစ်နေတယ်เนาะဒါဆိုရင် query ကျွန်တော်တို့ store procedure ရေးပြီးပြီဒီပြုမယ်ဒီပြုလိုက်ဒီပြုပြီဆိုတော့ဒီမှာပြန်ကြည့်ကြည့်မယ်နော်ဒီမှာ chessboard ဆိုတဲ့ store procedure ရောက်လာပြီဆိုကျွန်တော်ဘာလုပ်လို့ရပြီလဲဟောသုံးလို့ရပြီသူဒီ insert မလုပ်ခင်မှာသုံးအောင်မှာဖြစ်တဲ့ကြောင့်ဒီ insert command ရဲ့အရှိပါရေးမယ်နော် filtering snake က insert pointer ကိုနှိပ်တဲ့အချိန်မှာ insert လုပ်ခွင့်ပြုမှာလားမလုပ်ခွင့်မပြုဘူးလားဆိုတော့ရေးရမှာဖြစ်တယ်အဲကြောင့်ခုနတိုင်းပဲပထမဆုံးနေတော့ကျွန်တော်တို့ဘယ်ထဲကိုဖြတ်ရမှာလဲactual command နဲ့ကိုတော့ဖြတ်ရမယ်သူက parameter နှစ်ခုပထမ parameter query ဒုတိယ parameter က connection query ဒီ store procedure ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်ဒီ store procedure နဲ့နော် ca sketches view purpose နော်ပြီးသွားရင်တော့အပေါ်အရင်တော့ကျွန်တော်တို့ရေးခဲ့တဲ့အတိုင်းပဲနော် command type store procedure ဖြစ်ပါတယ်ဆိုရင်ဒီပြုပြရမယ်ပြီးရင်တော့ကျွန်တော်တို့ parameter ရှိတာဘောနော် parameter နှစ်ခုအပ်ပြရမယ်အဲဒါကြောင့် parameter နှစ်ခုအပ်မယ်အောက်ကပဲကျွန်တော်တို့ copy ကူးလိုက်တော့နော် control c control v parameter နှစ်ခုအပ်ပြရတယ်မှန်တယ်ဒီမှာ boss author for author သက်ဆိုင်ရာလာပြီး sign လုပ်မဲ့ကောင်းလေးလည်းမှန်တယ်မှန်ပြီဆိုရင်ကျွန်တော်တို့ဘာလုပ်ပေးဖို့လိုလဲသူ့ကို run ပေးဖို့လိုတယ်နော် execute run ပေးဖို့လိုဒီက run မယ်ဆိုရင်တော့ကျွန်တော်တို့ execute name query နဲ့မ run တော့ဘူးဘာနဲ့ run လဲနော်ကျွန်တော်တို့ counting result ကိုဆွဲထုတ်မှာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့သိနေပြီလားနော် cnd. sq scalar နဲ့ run မယ် sq scalar နဲ့ run မယ်ဆိုပြီးရင်ကျွန်တော်တို့ဘာလုပ်မလဲ integer တန်ဖိုးလေးတစ်ခုဖြစ်တဲ့ထဲကိုကောက်ထည့်ထားလိုက်မယ်သူဒီ integer တန်ဖိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ integer method တွေကိုဖြတ်ပေးလိုက်မယ်ကျွန်တော်တို့ရှိလားမရှိလားကောက်တာ哦နော်ကျွန်တော်တို့
ရှိပြီဆိုရင်တော့နော် if statement လေးဒီမှာဆက်လိုက်လို့ရပြီ row ဒီကြီးနေမယ်0တက်ကြီးပြီဆိုတော့သိကြတယ်ကျွန်တော်တို့အသစ်ထည့်လိုက်တဲ့စာအုပ်ဒီ database ထဲမှာရှိနေပြီဖြစ်တယ်ဒါဆိုရင်တော့ကျွန်တော် message တစ်ခုထုတ်ပြမယ်နော် database ထဲမှာရှိနေပြီသားဆိုပြီးထုတ်ပြပေးမယ်မဟုတ်ဘူးဆိုမှကျွန်တော်တို့ဘာလုပ်မလဲ insert အလုပ်ကိုလုပ်ခွင့်ပေးလိုက်မယ် sorry ဟုတ်ပြီကျွန်တော်တို့ရေးပြီးသွားပြီနော် query ပြန်ကြည့်မယ်နော် check command ဆိုတဲ့အကြည့်ပဲ store procedure ကိုအရင် run နဲ့ run တဲ့အချိန်မှာ row count နဲ့ဆွဲထုတ်လာတာဖြစ်တဲ့အတွက်ကြောင့် integer တန်ဖိုးလိုချင်တာဖြစ်တယ်အဲဒီအတွက်ကြောင့်ကျွန်တော်တို့ဒီ choose scalar ကိုသုံးပြီး run နဲ့ row တစ်ခုရပြီတော့အဲ့ကောင်ကိုကျွန်တော်တို့ filter နဲ့ key အနေနဲ့သုံးတယ်ဆွဲထုတ်လာတဲ့ကောင်ဒီ0တက်ကြီးပြီဆိုရင်တော့သိရတယ်0 1ပဲဖြစ်ဖြစ်2ပဲဖြစ်ဖြစ် database ထဲမှာရှိနေလို့ပဲဖြစ်တယ်ရှိနေပြီဆိုရင်ဒီကောင်ကိုနောက်ထပ်အသစ်တစ်ချောင်းလေးနဲ့ထပ်ပြီးပေးမသွင်းဘူးတကယ်လို့0နဲ့လည်းညီမယ်ဆိုညီပါတယ်ဆိုရင်တော့သိကြတယ်အဲ့ဒီ report ဒီ database ထဲမှာမရှိဘူးမရှိရင်ကျွန်တော်တို့ဘာလုပ်မလဲ insert လုပ်ဖို့လုပ်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ပြီးပြီ run ကြည့်မယ်ဟုတ်ပြီနောက်ထပ်ဒီပုံစံတိုင်းပဲနောက်ထပ်တစ်ချောင်းထပ်သွင်းကြည့်အောင်ဒီပုံစံလေးဖြစ်တယ်တွင်းကြည့်အောင် the record is already is in database တဲ့ကျွန်တော်သွင်းလို့လုံးဝမရပါဘူးเนาะဒီမှာမှတစ်ခုခုကျွန်တော်တို့ပြောင်းလဲလိုက်မယ်စာရေးသူကတော့ဒီလိုပဲ Google မောင်းမယ်စာအုပ်နာမည်ကိုပြောင်းလိုက်မယ်စာအုပ်နာမည်ကိုပြောင်းလိုက်မယ်ပြီးရင် insert လုပ်ခင်ပေးလိုက်ဒါဆိုရင်တော့ရသွားပါပြီเนาะဒီ record ရတော့ဒီ record နှစ်ကြောင်းရတဲ့ပုံစံနဲ့ဖြစ်နေတယ်သဘောမကျဘူးအဲ့တော့ကြောင့်နံပါတ်3 record ကိုကျွန်တော်တို့ဖြတ်မယ်ဖြတ်မှာဖြစ်လို့ကြောင့်ID မှာ3ဆိုပြီးရိုက်ထည့်မယ် keyboard ကနေခဏပေါက်ချမယ်3 record သက်ဆိုင်ရာပြန်ရောက်လာပြီဆိုကျွန်တော်တို့ဘာလုပ်မလဲ delete နှိပ်လိုက်မယ် delete successfully ရကဲဒီလောက်ဆိုရင်တော့မိတ်ဆွေတို့အနေနဲ့ CRU လုပ်ငန်းစဉ်တစ်ခုကိုနော် store procedure server မှာ store procedure တွားရေးပြီးတော့ကုန်နဲ့ဘယ်လိုခေါ်သုံးလို့ရမလဲဆိုတဲ့ဟာကိုနားလည်သွားပြီလို့ထင်ပါတယ်နော်အားလုံးကိုကျေးဇူးတင်